ဒီနေ့မှာဖြစ်ပွားနေတဲ့စစ်ပွဲတွေကိုရှုံချတာအင်တာနက်ပိတ်ထားတာကိုပြန်ဖွင့်ပေးဖို့တွေကိုမန္တလေးမှာတောင်းဆိုဆန္ဒဖော်ထုတ်ခဲ့ကြတယ်။ဗမာနိုင်ငံလုံးဆိုင်ရာကြောင်းသားတမကကြောင်းသားတွေကိုရေးစုစီဥပဒေပုံမှန်19နဲ့အမှုဖွင့်ထားပါပြီ။မန္တလေးတိုင်းရဲ့တပ်ဖွဲ့အနေနဲ့ကတော့ကိုဗစ်ကာလမှာမျိုးစုစီကိုခွင့်မပြုဘူးလေ။ ကိုဗစ်ကာလမှာငါတို့ဝန်ကြီးချုပ်စီကိုခွင့်မပြုဘူးလေ။ကွန်မရှင်မရဘဲနဲ့ရေးချုပ်စီမတင်ဘဲနဲ့ဒီကိုဗစ်ကာလမှာပုဂ္ဂရတက်မောင်မောင်တို့အနာပြလိုက်ပြီစမှုပေါ်တယ်။ပါနံပါတ်2ကွန်ကျွန်တော်နှစ်ရက်နှစ်ရက်ပေါ့နော်ရေးချုပ်စီပုံမှန်19နဲ့တရားလိုကတော့တရားလိုကတော့မြို့နယ်မှုပေါ့ရေးမှုဆောင်မှုပေါ့ကျွန်တော်ရေးယူကိုမှုပေါ်တယ်။စစ်အာဏာရှင်စနစ် စစ်အာဏာရှင်စနစ်စစ်တပ်နဲ့တိုင်းရင်းသားလက်နက်ကန်တွေရဲ့စစ်ပွဲတွေကိုစန့်ကျင်နေကြတဲ့ဘက်ကတမ်းများအဖွဲ့ချုပ်ကျောင်းသားအချို့ဟာအခုလက်ရှိကမ္ဘာကရော့ကကိုဗစ် 19နဲ့ဒီကဲစားရတဲ့ပုံမှာကျွန်တော်တို့ပြန်ခဲ့ကြည့်ပေးဖို့ပေါ့ကျွန်တော်တို့ရခိုင်ပြည်သူတွေကိုမျက်နှာလဲခေါ်ပြီးမလုပ်ဖို့ကျွန်တော်ဒီနေရာနေပြောချင်တယ်အဲ့တော့ဒီရခိုင်ကလည်းတိုင်းသားဖြစ်တယ်ကျွန်တော်ကလည်းတိုင်းသားဖြစ်တယ်အဲ့တော့ဟောတန်းတူညီများမှုဆိုတာကျွန်တော်တို့ဘုံမှာမရှိဘူးပေါ့ဒါကြတော့ကျွန်တော်တို့ကအဲ့အတွက်ကျွန်တော်တို့တောင်းဆိုတာဖြစ်တယ်ရခိုင်နဲ့ရခိုင်
Jabu kita ni, jono tu, di tuan bayu dulu le. Sedang ni, sedang gula tuan bayu dulu. Jono dah nak lelak kau le, tuan bayu dulu le. Aduh, jono tuan down tu rasa macam. Sabtu macam kau ni ka, cekai ni ni macam internet yang pun bayu. Senap dia down suka jare. Sedut aku jangan tak makan tuan aku le, mukut pansi cawat dia. Nampak sesuatu ni zona kasabi, cekai ni ni macam internet sedut ye kau ni dulu, baca ke ya macam. ตอนนี้จะจ้างเงินพี่ไปเลยทีนี้เช่นมาจะขายมีเนี่ยฮะยังคงพี่เลี้ยงโควิดกู้สมุดดุริยางค์ยังคงกินเนื้อคุ้มชินเลยไปเลยเพราะมาเลยจะขายแล้วนักการตัดผมจะได้เอเน่แต่เมื่อไรแล้วนักการตัดไปเลยจ้าจะขายมีเนี่ยเช่นเนี่ยตอนนี้ก็จะได้รู้สุดทางอุคเนียบีจะได้เตะสมุดยากาเลยยังจะเลี้ยงชินเลยไปเลยเนี่ย